မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဆလာပေတာညွှန်ကြားမှုအစီအစဉ်နာမှာနှစ်ထောင်၂၄ခုနှစ်ဖေဖော်ဝါရီလ၅ရက်နေ့ညခုနှစ်နာရီကျော်ပြန်နေမိုးလေဝသတရင်များကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ၆နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့မြင်းဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တော်မှာ၃၆ဒီဂရီဆယ်စီယက်၉၈ဒီဂရီဖာရင်ဟိုက်အစီအစဉ်မန္တလေးမြို့မှာ၃၄ဒီဂရီဆယ
ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိန်တင်းငယ်ဖြစ်တော်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိန်တင်းတင်းဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့တပြည်လုံးမှာတိန်တင်းတင်းဖြစ်တော်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အချိန်တွေကတော့ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတိန်တင်းငယ်မှာတိန်တင်းတင်းဖြစ်တော်နေပါတယ်မြန်မာပင်လယ်မြန်မာလိုင်းတင်းငယ်မှာတိ
ဒီနေ့ကျွန်တော်တို့ရဲ့စကားနယ်တာကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်နဲ့တနင်္သာရီတနင်္သာကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချောင်းရွာနိုင်ပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကားနယ်တာကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်မကွေးတိုင်းဒေသကြီးအေရယာတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိုင်တင်တင်ဖြစ်တော်မှ
ဒိန်ဒိန်ဒိန်ဖြစ်တော်မှာမင်းအနေဆုံးပူချိန်မှာ15ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မုန်တဲ့ချိန်ထိမိုးလေဝသချင်းနဲ့ခမကြမှာလင်းဒိန်ဒိန်ဒိန်ဖြစ်တော်မှာမင်းအနေဆုံးပူချိန်မှာ16ဒီဂရီဆယ်စီယပ်62ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မုန်တဲ့ချိန်ထိမိ
Maring. Now near a toy commands a mian in a garo, Kachin bine, Sagane daji tabine, the name I did daji roma, Nia quata mooning a tisoyana maring. A good in Yagaragaro, Dickenia, colonizing topiane, only what that dream yabe, your barring. Go say nepia, jamma, chanada vadishin.